ဟုတ်ကဲ့ခင်ဗျာကျွန်တော်နောက်အကြောင်းအရာတစ်ခုမေးချင်ပါတယ်အဓိကစီးရဲမဟာမိတ်ကိစ္စပါ A ကပြောမယ်ဆိုရင်ညီတော်မဟာမိတ်၃ဘုံနဲ့မဟာမိတ်ရှိတယ်အဲ့တော့ A ရဲ့မဟာမိတ်တခြားဆက်ဆံရေး NUG နဲ့ဆက်ဆံရေးချင်းဖွဲ့နဲ့ဆက်ဆံရေးမဟာမိတ်ဆက်ဆံရေးဘယ်လိုရှိပါလဲခင်ဗျာကျွန်တော်တို့အာရခတက်တော်အနေနဲ့ကတော့စတည်ဆောက်တာလဲမဟာမိတ်ကချင်နေမြေမှာနောက်အင်အားဟိုဖြန့်ကျက်ပြီးမှကရင်အရင်တော့ဆိုရင် DKBA ဟောကိုစောဆဲအောင်လို့နဲ့လက်တွဲပြီးလုပ်ခုတယ်ချမ်းမြောက်ပလောင်နေမြေကိုအစုံပါပဲကျွန်တော်တို့ကမဟာမိတ်ဆက်ဆံရေးတော်တော်များပါတယ်အခုနောက်ပိုင်းလဲဒီမြန်မာပြည်အလဲပိုင်းကတော်လှန်ရေးလုပ်တဲ့ညီငယ်တွေပေါ့သူတို့နဲ့လည်းကျွန်တော်တို့ဟိုအပြုတ်သဘောဆောင်ပြီးညီကိုစိတ်ဓာတ်နဲ့တတ်နိုင်သမျှအရက်တီပေးတာလည်းရှိပါတယ်ချင်းနဲ့လည်းကျွန်တော်တို့ဟိုတော်တော်လေးကောင်းတဲ့ဆက်ဆံရေးတည်ဆောက်ထားပါတယ်လက်တွေ့မြေပြင်မှာပူးပေါင်းဆောင်ရွက်မှုလည်းအင်အားကောင်းပါတယ်နောက်ထပ်လည်းဒီထက်ပိုကောင်းအောင်လှုပ်ဆောင်နိုင်ဖို့ကြိုးစားနေတာရှိတယ် NUG နဲ့လည်းကျွန်တော်တို့ကဟို NUG ကိုမြန်မာနိုင်ငံရဲ့အရေးကြီးတဲ့ဟိုအရေးအကြီးဆုံးသောထဲကပေါ့ဒီ main actor တယောက်အနေနဲ့ကျွန်တော်တို့အမြဲတမ်းရှုမြင်သုံးသပ်ပါတယ်မျှော်လင့်ချက်လည်းထားတယ်ဒါတပြည့်လုံးအတိုင်းအတာနဲ့ပြောတာပေါ့တချို့သော NUG ရဲ့နှုတ်ခတ်တွေကိုတော့ကျွန်တော်တို့ဘဝင်မကြတာလည်းရှိပါတယ်အထူးသဖြင့်ရခိုင်အရေးတွေမှာသူကမဖြစ်မနေပြောရတယ်ဆိုတဲ့အတိုင်းအတာကိုကျွန်တော်တို့ကလက်ခံတယ်ဒါပေမဲ့တချို့ကိစ္စတွေကလူသာထက်မပိုဖို့လဲကျွန်တော်တို့ကမျှော်လင့်တယ်ပေါ့ဒါကြောင့်လဲဒီတလောကပဲသူတို့ကိုယဉ်ယဉ်ကျေးကျေးနဲ့ဒီမေတ္တာရက်ခံတဲ့အကြောင်းကြားစာတစ်စောင်လဲပို့ထားပါတယ်ဟုတ်ကဲ့ခင်ဗျာကျွန်တော်နောက်ဆုံးတစ်ခုမေးချင်တာဒါကတော့ A ရဲ့နိုင်ငံရေး vision ပေါ့နိုင်ငံရေးရည်မှန်ချက်ကျွန်တော်သိထားပြောဒီယခိတလမ်းစဉ်ဒီ American တပ်တော်အနေနဲ့ယခိတလမ်းစဉ်သွားမယ်ဆိုတာရေကူးအဖြစ်သိထားပါတယ်ခင်ဗျာအဲ့တော့ A ရဲ့ရည်မှန်ချက်က Federal အနေနဲ့စဉ်းစားလား Confederation အနေနဲ့စဉ်းစားလားအနာဂတ် vision ကို A အနေနဲ့ရခိုင်ပြည်ကိုဘယ်လိုစဉ်းစားထားပါလဲကျွန်တော်တို့ကတော့ဒီရခိုင်လူမျိုးတွေရဲ့ဟိုဟိုဒီဒီကပ္ပမြေပြင်ထက်မှာလူမှန်နေရာမှန်ဖြစ်ဖို့တော့အရေးကြီးဆုံးပဲကျွန်တော်တို့မှာဆုံးရှုံးခဲ့ရတာတွေကိုကျွန်တော်တို့ကပြန်ပြီး reclaim လုပ်ရမယ်ပြီးမှဒီသမိုင်းမှာစိုးရိမ်စရာတွေပေါ့ကျွန်တော်တို့ဒီကျွန်တော်တို့နေမြေတွေကိုပြီးမှဒီ identity တွေကိုဒီကြောင်စိန်ခေါ်ခံရတဲ့အနေအထားတွေလည်းအများကြီးကြုံတွေ့ခဲ့ရတယ်ဒါဒီအတွေ့အကြုံတွေကြောင့်ပဲလဲကျွန်တော်တို့ရခိုင်မျိုးသားတွေကပို့ပြီးစည်းရုံးလာတယ်ပို့ပြီးကြိုးစားလာတယ်ဒီချိန်မှာကျွန်တော်တို့မှာအင်အားအခြေခံတစ်စုံတစ်ရာရှိလာတဲ့အပေါ်မှာမြန်မာနိုင်ငံမှာရှိတဲ့ဒီတိုင်းရင်းသားညီကိုတွေပေါ့ပမာပါဝင်အကုန်လုံးပေါ်မှာလဲကျွန်တော်တို့ကဟိုအပြုတ်သဘောဆောင်တဲ့မေတ္တာတရားတိစ္ဆာတရားတွေနဲ့ကျွန်တော်တို့ဟိုဘာကိုအကောင်းဆုံး contribute လုပ်နိုင်လဲဆိုတာတွေကိုလုပ်လို့ရှိနေပါတယ်ရခိုင်တွေအနေနဲ့ကတော့ဒီ confederate အဆင့်ထက်မနှိမ့်တဲ့နိုင်ငံရေးအဆင့်တန်းတစ်ခုကိုတော့ကျွန်တော်တို့မျှော်မှန်းပြီးလှုပ်ဆောင်နေတာဖြစ်တယ်တိုက်ပွဲဝင်နေတာဖြစ်တယ်ကျွန်တော်တို့ရဲ့ရည်ရည်ချက်ကဘယ်တော့မှပြောင်းလဲမှာမဟုတ်ပါဘူးသူများစီကလည်းတောင်းနေမှာမဟုတ်ဘူးမရရအောင်ဟိုတိုက်သင့်ရင်တိုက်မယ်ပြီးမှဟိုတည်ဆောက်သွားမယ်ပေါ့ဒါကိုတစ်ဖက်နဲ့တစ်ဖက်နားလည်မှုအပြင်နဲ့ဒီသဘောထားကြီးကြီးနဲ့ဟိုသဘောတူညီကြတယ်ဆိုရင်တော့ဒီစီလုံးညီညွတ်တဲ့ဒီအနာဂတ်တစ်ခုမှာအကုန်လုံးအတွက်အေးချမ်းမယ်ပြီးရင်ဒီကျွန်တော်တို့ဒီမြန်မာပြည်ထောင်စုကိုဒီ coming together union ဖြစ်စေချင်တယ်ဒါအား holding together ဆိုပြီးမှတစုံတစ်ယောက်ကလက်ဝဲကြီးအုပ်ပြီး main ဟိုအားလုပ်ပါဒီဟာငါယူချင်ယူမယ်မပေးချင်မပေးဘူးဆိုတဲ့ဟာမျိုးမဟုတ်ပဲနဲ့ဒီလူမျိုးစုဥရအကုန်လုံးစီးလုံးညီညွတ်တဲ့ဟိုပြည်ထောင်စုဖြစ်ဖို့တော့ကျွန်တော်တို့မှန်းထားတယ်ဒါကတော့ကျွန်တော်တို့မျှော်မှန်းချက်ပေါ့သို့တော်တစ်ခါတလေဒီအနေအထားတွေကိုကျွန်တော်တို့သုံးသပ်ဖို့လည်းလိုတယ်ငိုမျှော်မှန်းချက်နဲ့အစီအစဉ်ဒါပေမဲ့လက်ရှိဖြစ်ပျက်နေတဲ့အနေအထားပြီးတော့ကိုဘယ်လောက်လုပ်နိုင်လဲဆိုတဲ့ဟာတွေကိုကျွန်တော်တို့စဉ်းစားပြီးမှစိတ်ရှည်ရှည်နဲ့ကျွန်တော်တို့ဟိုခွန်အားကိုစုဆောင်ရင်းအကောင်ဆုံးမျှော်လင့်ရင်ဆက်လက်လှုပ်ဆောင်မယ်ပြီးရင်ဒီမြန်မာပြည်သူတွေအတွက်လည်းကျွန်တော်တို့လုပ်နိုင်တာတွေအကုန်လုံးကိုတော့ကြိုးစားလှုပ်ဆောင်ဖို့တန်ဋိဌာန်ချထားပါတယ်အဲ့တော့လက်ရှိမြန်မာမျိုးတော်လိုင်းနဲ့ပတ်သက်လို့ဗိုလ်ချုပ်အမြင်လေးလည်းသိချင်ပါတယ်တစ်ဆက်တည်းမှာကျွန်တော်တို့လည်းဟိုဒီဗမာပညာရေးစနစ်မြန်မာပညာရေးစနစ်ဒီမြန်မာပြည်အแทမှာလည်းနေပြီးမှအညာဒေသတွေကိုလည်းကို့ဒေသလိုပါပဲဒီဒေသတွေကိုအေးချမ်းဖို့တိုးတက်ဖို့လွန်မြောက်ဖို့ကျွန်တော်တို့တကယ်စေမှန်ကန်သောစေတနာရှိပါတယ်ဒီမြန်မာပြည်သူတွေရဲ့လှုပ်ရှားမှုတွေကိုလည်းကျွန်တော်တို့တက်နိုင်တာအကုန်လုံးကိုမျှဝေပြီးမှရည်တည်လျက်ရှိနေပါတယ်
ဆိုတော့စောစောပြောခဲ့တဲ့အခြေခံမူတွေပါပဲပြည်သူတွေကိုအပြစ်မဲ့ပြည်သူတွေကိုထိခိုက်မှုမရှိအောင်တော့ကျွန်တော်တို့လုပ်ဖို့တော့လိုပါတယ်ဒီထက်မှတော်လှန်ရေးအစပိုင်းမှာဒီဒေါသတွေပေါက်ကွဲပြီးမှအစိမ့်လောင်အမဲ့လောင်ဆုံးရှုံးမှုတွေအဲလိုမျိုးရှောင်ရှားဖို့နဲ့နောက်လှုပ်ဆောင်မဲ့အလုပ်တွေမှာလည်းပဲဒီအဓိကဟောပြည်သူတွေကိုအကာအကွယ်ပေးပြီးမှတိုင်းပြည်အနာဂတ်ကိုသေချာထက်ဆင်းလာပြီးဒီထက်ပိုစီးလုံးအောင်လုပ်ဖို့တော့ကျွန်တော်တို့မှာလိုအပ်နေတာတွေကိုမြင်မိပါတယ်တကယ်တမ်းပြောရင်မြန်မာနိုင်ငံမှာရခိုင်နဲ့ချင်းဟာတော်တော်အစင်းရဲဆုံးကာလအကြာကြီးဖြတ်ခဲ့တာပါအစင်းရဲဆုံးအခြေအနေမှာကျွန်တော်မှတ်မှတ်ရဗိုလ်ချုပ်ပြောခဲ့တဲ့စကားကျွန်တော်မှတ်ရပါတယ်တကယ်တမ်းဟိုဘာမှအပြစ်ခတ်မရှိဘဲနဲ့အချိန်ကာလတော့မှတော်တော်ဆင်းရဲခဲ့တာပါနော်အခုဗိုလ်ချုပ်တို့တစ်ချိန်မှာရခိုင်ကိုပြန်ထိန်းနိုင်မယ်ဆိုရင်ရခိုင်နဲ့ပတ်သက်လို့ဖွံ့ဖြိုးရေးမျှော်မှန်းချက်ကဘယ်လိုရှိပါလဲထိန်းချုပ်နိုင်ခဲ့ပြီဆိုရင်တချို့ပြည်သူတွေကတော့လွတ်မြောက်ရင်အေးချမ်းပြီလွတ်မြောက်ရင်တိုးတက်ပြီလို့ထင်တာပေါ့ဒါပေမဲ့တကယ်လက်တွေ့မှာကလွတ်မြောက်ခြင်းဆိုတာကဒီငြိမ်းချမ်းမှုတွေတိုးတက်မှုတွေအတွက်လမ်းစာတော့ပွင့်လာမှန်တယ်လက်တွေ့ကြိုးစားမှုတွေအများကြီးလုပ်ဖို့လိုပါသေးတယ်အဲကျွန်တော်တို့မှာစိန်ခေါ်မှုတွေတော့အများကြီးရှိအောင်ပဲအဲမြေပြင်တွေကိုလွတ်မြောက်အောင်လုပ်ရင်တောင်မှဒီနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေနဲ့ပတ်သက်ပြီးအဲကျွန်တော်တို့ negotiate လုပ်စရာတွေအများကြီးကြံပါသေးတယ်အပြီးတော့ကျွန်တော်တို့ရလာတဲ့ဟာတွေကိုဘယ်လိုမျှဝေကြမလဲပေါ့အဲ့ဒါတွေလည်းရေရှည်အမြင်တွေနဲ့လုပ်ဖို့လိုပါသေးတယ်အခုတော်လန်ရေးစစ်ပွဲတွေဆင်နွှဲတဲ့အချိန်မှာလည်းပဲလက်ရှိအချိန်တွေရဆိုရင်စကစရအနေထားတော်တော်လေးကိုဆုတ်ယုတ်လာပြီပေါ့အဲ့ဒီအချိန်မှာတော်လန်ရေးဖက်ကလည်းလာမဲ့အခုဆိုရင်2024ငါးလပိုင်းကုန်တော့ပြီအဲ့ဒီနောက်ပိုင်းကနေဆိုရင်တော်လန်ရေးဖက်ကနေပို့ပြီးမှအားသာလာဖို့လာလာတယ်မြင်တာပေါ့ဒီအခြေအနေတွေမှာအရင်ထက်ပို့ပြီးစီလုံးဖို့လိုတယ်စီလုံးဖို့ဆိုတာလည်းဥဆောင်မှုမှာရည်ချင်းရှိဖို့လိုတာပေါ့မဟုတ်ရင်တစ်ဖက်ကကြတော်တဲ့အချိန်မှာတော်လန်ရေးဖက်ကတော့အားကြီးလာတယ်ဒါပေမဲ့တယောက်တစ်ပေါက်နဲ့ဆိုရင်ပြည်သူတွေဖက်ကထိခိုက်မှုတွေပိုများနိုင်တယ်ကျွန်တော်အမြင်နဲ့ရည်တည်ချက်ကတော့ဒီကိုယ်ပြည်တွင်းပြဿနာကိုဖြေရှင်းတဲ့အချိန်မှာပြည်ပလုံးမှုကိုနည်းနိုင်သမျှနည်းအောင်ကျွန်တော်တို့ကတတိထားဖို့လိုတယ်တစ်ဖက်ဖက်ကိုတိုက်လိုက်ရင်ကာကွယ်မဲ့လူကိုနောက်တစ်ဖက်ကအားကိုးပြီးမှဟိုတန်တမာရေးစစ်ရေးစီးရှင်းတော့မယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့ပုံစံမဖြစ်တော့ဘူးဒါကြောင့်ဒီကိစ္စတွေအပေါ်မှာဟိုထိန်းចောင်းမှုမှန်ကန်ဖို့လိုတယ်ပြီးရင်ဒီကျွန်တော်တို့မြန်မာပြည်တွင်းမြန်မာပြည်အရေးကိုဆောင်ရွက်နေတဲ့ပုံစံတွေပေါ့တော်လန်ရေးတက်ဖြစ်ဖြစ်ပါဖက်ကဖြစ်ဖြစ်အဓိကတော့ကိုယ့်ပြည်တွင်းနဲ့အမျိုးသားအကျိုးစီးပွားကိုသစ္စာရှိဖို့လိုပါတယ်ကိုကတော်လန်ရေးရလိုမှုတစ်ခုနဲ့သို့မဟုတ်အမုန်းတရားတစ်ခုကြောင့်ကိုယ့်ရဲ့လောဘတစ်ခုကြောင့်ပေါ့တိုင်းပြည်ရဲ့အကျိုးစီးပွားကိုဖျက်ဆီးတာမျိုးပြည်သူတွေထိခိုက်တာမျိုးကိုတော့မလုပ်မိဖို့အရန်အရေးကြီးပါတယ်โอเคပါဗိုလ်ချုပ်အခုလိုဖြေကြားပြီးတာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ